လုံးပဲမင်္ဂလာပါခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ဒီမှာဆိုရင်ကျွန်တော်က patch debug တိစောက်မယ်ဆိုတော့ဒီ patch return debug ဆိုတဲ့ excel file လေးကိုကျွန်တော် copy ကူးလိုက်မယ်ပြီးတော့ rename လေးပေးလိုက်မယ်နော် rename to ကိုနော် patch debug ဆိုပြီးပေးလိုက်တယ်အဲ့တော့အဲ့ဒီကိုကျွန်တော်သွားမယ်ဒီမှာဆိုတော့ကျွန်တော်တို့က query လေးကိုပဲเนาะ query လေးပဲနည်းနည်းကစားပေးရုံပဲเนาะအဲ့တော့တချို့ဟာတွေပေါ့เนาะကျွန်တော်ဒီမှာဒါလေး hide လိုက်မယ်เนาะဒီမှာဆိုလို့ရှိရင်เนาะကျွန်တော်တို့ဒီ name เนาะ customer name ဆိုတဲ့နေရာမှာကျွန်တော် define name ပေးထားတဲ့ဟာလေးเนาะနည်းနည်းလေးမှားနေရလေးရှိတယ်အဲ့ဒါလေးတော့တစ်ချက်တွန်လိုက်ပါပေါ့ဟုတ်ပြီအဲ့တော့ဒီကောင်ကထားပါတော့เนาะ purchase debug ပေါ့အဲ့တော့ renameဟုတ်ပြီ purchase တွေကိုကျန်တာတွေအများကြီးလောက်ရှာမလို့ကျွန်တော် query လေးကိုပဲကျွန်တော်တို့ကလုပ်ရုံပဲအဲ့တော့ show query အဲ့တော့ဒီကောင်က purchase return dr ဆိုတော့သူကเนาะအဲ့တော့ loss ဒီထဲဝင်လိုက်မယ်ကွာเนาะဒီ query တော့အရင်ဖွင့်လိုက်မယ်ဆိုတော့ dr ဆိုလို့ရှိရင် purchase မှာဆို cr ထွက်မှာပေါ့เนาะအဲ့ဒါတော့သူရဲ့ opposite ကိုစဉ်းစားလိုက်ရင်ရတယ်အဲ့တော့ rename purchase မှာ cr ထွက်မယ်အဲ့ဒါပြင်ကျွန်တော်တို့ကเนาะဒီမှာ account ဆိုတဲ့ဟာလေးเนาะဒီမှာ purchase return ဆိုတဲ့ဟာလေးကို purchase လို့ချိန်ပေးမယ်အဲ့တော့အောက်ဆုံးကိုတွန်းတော့မယ်အဲ့တော့ CR เนาะCR ဆိုတော့ purchase မှာ debit account pay တွေပဲမှာ credit เนาะ credit ဆိုအဲ့တော့ကျွန်တော်ကဒီဟာလေးပဲเนาะဒါလေးချိတ်ရွှေ့ပေးတိုင်းရမယ် DBID debit 1ထားလိုက်မယ်เนาะCRE DID credit 1 okay ဟုတ်ပြီအဲ့ဆိုရပြီအဲ့ဆိုဒီကောင် D ရเนาะ D ရဒီကောင် CR ဆိုရင်ဒီကောင်က D ရထွက်မယ်เนาะ purchase D ရ purchase debit ပေါ့ purchase ရဲ့ debit အချမ်းပေါ့เนาะကျွန်တော်တို့ကအဲ့လိုပဲဒီမှာဆိုရင် add column เนาะ add column လေးကိုကျွန်တော်တို့က purchase ဆိုတာလေးပဲချိန်ပေးလိုက်ရုံပဲဒီဟာဆိုတော့ဒီကောင်းကိုနေရာလေးရွှေ့ပေးလိုက်မယ် DBID debit CRE DID credit ဟုတ်ပြီဒီကောင်းဆိုလဲအဲ့ဒီတိုင်းပဲကျွန်တော် rename လေးချိန်လိုက်မယ်ဒါဆိုရင် DR ထွက်မယ်အဲ့တော့ DR ဆိုတော့ကျွန်တော်တို့က pay လေးပဲမှာအဲ့တော့ discount เนาะ discount debit ဆိုတော့ကျွန်တော်တို့က account pay လေးပဲမှာ debit ထွက်မှာပေါ့เนาะ account pay လေးမှာ debit ထွက်မယ်အဲ့တော့ဒီကောင်က account လေးချိန်ပေးရုံပဲเนาะSUV sell account MAIN main account ဟုတ်ပြီဒီကောင်ကိုလည်း rename လေးချိန်လိုက်မယ် purchase return ဒီကောင်က CR ထွက်မယ်အဲ့တော့ CR ဆိုတော့ account receiver မှာ credit ထွက်မှာပေါ့နော်အဲ့တို့လည်းအဲ့တိုင်းပဲနေရာလေးချိန်ပေးလိုက်ရုံပဲမေးရောကဟုတ်ပြီရပြီအဲ့တော့ဒီကောင်လဲကြနော်โอเคလဲကြလဲအလုံးလုံးတယ်နော်လဲကြလဲအလုံးလုံးတယ်အစင်တွေတယ်အဲ့တော့ဒီကောင်ကpurchaseလဲကြ
ဟုတ်ပြီ close and close to လေးပဲလုပ်လိုက်တော့မယ်အဲ့တော့ဒီကောင်ကိုเนาะဝင်လာတော့အောင်ပြီးထားလိုက်မယ်control D စေးလိုက်မယ်စေးပြီးတော့ဒီမှာသွားပြီเนาะတစ်ချက် refresh တစ်ချက်လုပ်လိုက်โอเคเนาะအဆင်ပြေသွားပြီဒီမှာဆိုလို့ရှိရင်အဲ့တော့ဒီပါချေလေယာကိုကျွန်တော်ဒီ main database ကနေလမ်းခေါ်မယ်အဲ့တော့ data တွေကိုသွားမယ် query from folder ဘက်ကအကောင့်ဒီရဲ့မှာဒါမိမိ folder ဘက်ရှိတဲ့ file လမ်းကြောင်းကိုရွေးပေးရမှာเนาะ import လုပ်လိုက်မယ်လုပ်ပြီးတော့မှပါချေလေယာကိုကျွန်တော်ကလှုပ်ဆိုပြီးတော့ထည့်လိုက်โอเคဒါပါဒီကောင်ကเนาะ PDB ပေါ့ပါချေဒီဘုတ်ကလာတဲ့ဟာမို့လို့เนาะပြီးတော့မှကျွန်တော် general ledger တွေကိုအပ်လိုက်မယ်เนาะchannel ledger တွေကိုအပ်မယ်အဲ့တော့ဒီမှာ source ဆိုတဲ့ဟာလေးကိုနှစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့ဒီမှာเนาะပါချေ ledger ကိုထပ်ပြီးတော့အပ်လိုက်မယ်โอเคအဲ့ဒီမှာเนาะ P001 P002 ဆိုဝင်သွားပြီเนาะဟုတ်ပြီအဲ့တော့ close and close toโอเคပါချေတွေပါဝင်ပါเนาะဒီကနေမှကျွန်တော်တို့တွေကเนาะreport တွေ trial balance တွေ general ledger တွေအကုန်လုံးပြန်ဆွဲထုတ်မှာအဲ့တော့ခုမှဆိုရင်เนาะကျွန်တော်တို့เนาะပါချေနဲ့ပတ်သက်တဲ့ဟာတွေเนาะဒီ day book လေးခုတော့ပြီးသွားပြီပေါ့ကျွန်တော်တို့เนาะ petty cash တွေကြံမယ် band တွေကြံမယ် journal တွေကြံမယ်เนาะအဲ့ဒါလေးတွေဆက်လုပ်လိုက်တော့ကျွန်တော်တို့ inventory ဘိုင်းလေးတော့နည်းနည်းလေးပဲကြံတော့မယ်အဲ့ဒါလေးပြီးရင်တော့ဟုတ်ကဲ့ပါကျွန်တော်တို့နောက်သင်ခန်းစာတွေမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်